ကျွန်တော်တို့အသင်းဒီထက်တိုးတက်ရမယ့်အပိုင်းတွေရှိသေးတယ်ဆိုပြီးပေါက်ကွဲခဲ့တဲ့ဒီစားစီလန်ဒန်ဒါဘီပွဲစဉ်ကပြီးသွားပါပြီ။ချယ်ဆီနိုင်သွားသလိုပြိုင်ဘက်စပါးသင်းကလည်းရှုံးသွားပါပြီ။အပြီးသေးတာကနိုင်သင့်မနိုင်သင့်ရှုံးသင့်မရှုံးသင့်ဆိုပြီးအပြိုင်ဆွေးနွေးငင်းခုန်နေကြရတဲ့ကျွန်တော်တို့တွေပဲဖြစ်ပါတယ်။ကိုယ်အသင်းရဲ့စားပုံမကောင်းတာကိုလက်ခံရမှာဖြစ်သလိုလိုအပ်တဲ့အနိုင်သုံးမှတ်ကိုရပြီးဖြစ်လို့ကျွန်တော်တို့ချယ်ဆီပရိသတ်တွေအနေနဲ့လည်းတော်သင့်ပြီဖြစ်သလိုလူနှစ်ယောက်ရောအနေထားမှာချယ်ဆီလိုမျိုးကံပြိုင်ဘက်အသင်းဟာအကောင်းဆုံးတုတ်ပြန်ကစားနိုင်ခဲ့တဲ့စပါးအသင်းရဲ့ပရိသတ်တွေလည်းတော်သင့်ပါပြီ။ချယ်ဆီပရိသတ်တွေအနေနဲ့လည်းဒီလိုနိုင်ပွဲရတဲ့အခါစိတ်အားထက်သန်စွာအားပေးကြတဲ့ကဲ့သို့ချယ်ဆီအရှုံးနဲ့ရင်ဆိုင်ရတဲ့ပွဲစဉ်တွေမှာလည်းအကောင်းဆုံးစပို့လုပ်ပေးကြရအောင်ပါ။ကျွန်တော်တို့ချယ်ဆီအသင်းဟာလာမယ့်တနင်္ဂနွေနေ့မှာပရီးမီးယားလိရဲ့လက်ရှိချန်ပီယံမန်ချက်စတာစီးတီးအသင်းနဲ့ရှင်ပိုင်ကစားရမှာဖြစ်ပြီးကစားသမားတွေကလည်းအဲ့ဒီပွဲစဉ်မှာအကောင်းဆုံးပုံစံပြသနိုင်ဖို့အာရုံစိုက်နေကြပြီဖြစ်ပါတယ်။မန်ချက်စတာစီးတီးအသင်းဟာလက်ရှိဆက်တပွဲကစားပြီးတဲ့အချိန်မှာဇယားထိတ်မှာရပ်တည်နေတဲ့အသင်းဖြစ်သလို၃နှစ်ဆက်တိုက်ပရီးမီးယားလိချန်ပီယံဖြစ်ထားတာကြောင့်သွားရှုပ်လို့မရတာကတော့အသေးချာပါပဲ။ဒါကြောင့်ပြီးခဲ့တဲ့စပါးအသင်းရဲ့ပွဲစဉ်ကိုမေ့ပြီးအကောင်းဆုံးသင်ခန်းစာတွေကိုယူကာမန်ချက်စတာစီးတီးအသင်းရဲ့ပွဲစဉ်ကိုအကောင်းဆုံးချင့်ကပ်ဖို့လိုအပ်နေခဲ့တာပါ။ချယ်ဆီအသင်းဟာစပါးကိုနိုင်ရရှိအောင်ဆွမ်းဆောင်နိုင်ခဲ့တော့လေ။နီးပြရဲ့အစီမံပွဲပေါ်ချင့်ကပ်ပုံနဲ့တချို့သောကစားသမားတွေရဲ့ပုံစံတွေဟာလိုအပ်ချက်တွေရှိနေကြတာကိုတွေ့ရပါတယ်။အသင်းရဲ့တိုးတက်ဖို့လိုအပ်နေတဲ့အပိုင်းတွေနဲ့ပတ်သက်ပြီးစပါးအသင်းရဲ့ပွဲစဉ်မှာဝိုင်းရဲ့နောက်ခံလူတရားကိုစေးပါနဲ့အတူဘိုးခန်စီအကြောင်းကနေပွဲထွက်လာခဲ့တဲ့အိဇယ်ဒီဇာစီကတော့ယခုလိုပဲပြောကြားခဲ့ပါတယ်။ဒီဇာစီပြောကြားခဲ့တာကကျွန်တော်ဓာရီကိုပြောဖို့စောနေပါသေးတယ်။လောလောဆယ်နိုင်ရလက်ကိုအောင်ပွဲခံရမယ့်အချိန်ဖြစ်ပါတယ်။လာမယ့်တနင်္ဂနွေနေ့မှာရှင်ပြိုင်ရမယ့်မန်ချက်စတာစီးတီးနဲ့ပွဲစဉ်ကိုလည်းကျွန်တော်တို့တွေပြင်ဆင်ဖို့လိုအပ်ပါတယ်။ကျွန်တော်တို့ဟာငယ်ရွယ်တဲ့အစုအဖွဲ့တစ်ခုဖြစ်ပြီးအနိုင်ရရှိမှုတွေဟာကျွန်တော်တို့ကိုအနာဂတ်အတွက်ယုံကြည်မှုတွေဖြစ်စေပါတယ်။တကယ် crazy game မှာကျွန်တော်တို့ဒီပွဲစဉ်ကနေတင်ယူစရာတွေကိုတင်ယူရပါမယ်။ကျွန်တော်တို့ဒီထက်ပိုပြီးလုံနိုင်တာတွေရှိနေပါသေးတယ်။ဒါပေမဲ့ကျွန်တော်တို့ပြောပါရစေ။ပရိသတ်တွေလည်းပျော်ကြပါလိမ့်မယ်လို့ပြောဆိုခဲ့တာပါ။အဲဒီရီဇာစီနေနဲ့အဲ့ဒီပွဲစဉ်မှာတရားကိုစေးပါနဲ့အတူချယ်ဆီတဲ့ရဲ့ဘိုးခန်စစ်မှာပါဝင်ပွဲထွက်ခဲ့တာပါ။ရေဒင်ရတော့ဒီဇာစီကိုတိုင်းလိုအပ်ချက်တွေရှိနေခဲ့ပေမဲ့အဲ့ဒီပွဲစဉ်ကိုချယ်ဆီတဲ့နေနဲ့အကောင်းဆုံးအနိုင်ယူနိုင်ခဲ့ပါတယ်။လာမယ့်တနင်္ဂနွေနေ့မှာမန်ချက်စတာစီးတီးတဲ့နဲ့ကစားဖို့ရှိနေတာကြောင့်ကစားသမားတွေအနေနဲ့လည်းပြီးခဲ့တဲ့ပွဲစဉ်ကိုမေ့ပြီးမန်ချက်စတာစီးတီးတဲ့နဲ့ပွဲစဉ်မှာအကောင်းဆုံးလုပ်ပြနိုင်ဖို့အတွက်ပြင်ဆင်ရမှာဖြစ်သလိုချယ်ဆီတဲ့ကိုအားပေးကြတဲ့ပရိသတ်တွေအနေနဲ့လည်းစပါးတဲ့နဲ့ပွဲစဉ်မှာဖြစ်တဲ့မဖြစ်တဲ့တွေငင်းမနေတော့ပဲ။လာမယ့်မန်ချက်စတာစီးတီးတင်းရဲ့ပွဲစဉ်မှာချယ်ဆီတင်းအကောင်းဆုံးစီးတီးကိုတုတ်ပြန်နိုင်ဖို့မျှော်လင့်ပြီးအားပေးကြရမှာပါ။